ဒါကလေးကဘာအကြီးဆုံးငှက်စားတရဝါတွေတဲကထိတ်ဆုံးမှရှိတဲ့ရေချက်ပြကြီးပေါ့နော်။သနာစရာမြေတုပ်ကောင်လေးတွေဆိုတာသူ့ရှိမှမတ်တက်တောင်မရက်နိုင်ဘူးနော်။မြေတုပ်လေးတွေမြေတွင်းထဲကထွက်လာတာနဲ့လှန်လိုချုံရတဲ့နှုတ်သီးရှည်ကြီးနဲ့လျက်စီးလိုအရှိန်နဲ့တိုက်ခိုက်ပြီးတစ်ချက်တည်းတက်ပစ်လိုက်တာဒါပေမဲ့အဲ့ဒီလောက်နဲ့မပြီးသေးဘူးလေ။အကောင်လေးတကယ်သေးပြီဆိုတာတေချာအောင်သူကထက်ခါပြန်တိုက်ခိုက်သေးတယ်။အကောင်လေးဘလို့မှမလွတ်တော့ဘူးဆိုတာတေချာပြီးဆိုမှရေထဲယူသွားပြီးစေးကြောတယ်ပြီးရင်တော့တခါတဲတလုံးနဲ့မျိုးချပစ်လိုက်တာပေါ့။ဒီလိုရုပ်တံလေးတွေစိတ်ဝင်စားရင်ကျွန်တော်တို့နဲ့အမြဲချိတ်ဆက်ပြီးဒီစာမျက်နှာလေးကိုလည်းဆက်ပြီးတော့ကြည့်ပေးပါဦးနော်